ပါတယ်ခင်ဗျာတို့တာရှင်ပေါင်းကိုသိနေကြကြာမှာချမ်းသာတော့မူကြပါတာခင်ဗျာဒီကနေ့မြန်မာတက်ကြရဲ့တောင်တောင်မှာခွန်ချက်ခုနှစ်ခုကစုံ 第一次能够internet website www.2000.com嘛，大家都知道。BCBG是你到blogspot.com嘛来签约，文章拿进来就罢了，看没有？今年是这个咯，今年你说啊，是今年三马七比，八万二七，大家都知道咯，过端午呢也包饺子那个，就罢了，看没有？今年八万是那个咯，我们三亚这边呀，是你们系列录拍的就叫伢子呀，多别的密码之内也interview呢。 ကျောင်းဖုံးသားသကောင်းဝိုင်းတင်ဆက်နာနာများပဲဖြစ်ပါတယ်ခင်ဗျာ။ပရာရှင်မှာခုပါကျွန်တော်ကျောင်းဖုံးသားသကောင်းဝိုင်းမှာပါဝင်တင်ဆက်မဲ့တွေကတော့ရဘောကျောတာမှာကျွန်တော်ညီစုပဲဖြစ်ပါတယ်ခင်ဗျာ။ เออตาติงโคเรเลเดียวเปียโปตาตาเกคอลองดีเลเอจอริเซมิงลาบะครับเนี่ยจะเยอะเยอะกว่าจังเลยเราทีนี้ประเด็นตะบုတ်แท้ก็เราว้าอุสุก็หลุดได้ที่บันไซมีลางานะปัดตะเกเราส่วนใหญ่ก็ไม่ทีนะบาจังก็เนี่ยสิ่งเวลาละกองนาที่ว้าสิตินาปฏิจุบาผู้ ပေါ့ပေါ့ချာပေါ့ချာနေပြီးတော့ကျွန်တော်တို့ဒီလူနည်းစုတိုင်းလာလက်နက်ကင်တောင်းလိုက်အဖွဲ့ကြီးရတဲ့တနင်္ဂနွေလုံးဆိုင်ကတိကရစေးမူချမ်းကိုလက်မှတ်ရေးထိုးကန်နိုင်ခဲ့တယ်လို့တနင်္ဂနွေလုံးသိရစေးအကောင့်ရဲ့ဖော်ရနေရမှာဒီအမနာများပြလာတဲ့မသေးကြမရေရမှုတွေနဲ့တိုက်ပွဲတွေရှိနေသေးဖြစ်တယ်တဲ့ဒါထောက်ပြပါပြီးတော့စစ်ပွဲမရနိုင်တဲ့ညကာလမှာတနင်္ဂနွေလုံးသိရစေးကအမ်ဘီစီတို့
ဒါဒါကလေးစုံဘလို့ရန်ကိုမက်ဆေ့ချ်တူကတော်တော်လေးကိုခရီးတိုက်ပြီးတော့ငါထောင်းမယ်မက်ဆေ့ချ်တူတကယ်ရောက်ကြတာသူပြောတာမှန်ပါတယ်ဘာပဲဖြစ်ဖြစ်တစ်ဆေးအုပ်စုကဒီဆွေးနွေးပွဲတွေငင်းငင်းဆွေးနွေးပွဲတွေပါလို့ဆိုတာနိုင်ငံတကာတော့ရတာဒီလိုမှနိုင်ငံရေးဆက်စားဖို့တက်တက်လုပ်နေတာဖြစ်တယ်ဗျာသူတို့ဒီ MPC ဆိုပြီးတော့လုံနိုင်တဲ့အခြေအနေမျိုးမရှိဘူးလေဆိုတော့သူတို့စစ်တပ်ဘက်ကထုတ်လာတဲ့ဒါအချက်၆ချက်ရှိတယ်၆ချက်ကိုဒါလိုက်နာရမယ်မလိုက်နိုင်တာအဲ့၆ချက်နဲ့ကင်းလွတ်တဲ့ဒါပဲဟာဘုမတို့လက်ဆံမှာလက်ခံမှာမဟုတ်လေးစားမှာမဟုတ်ဆိုတဲ့သဘောမျိုးတွေပြောတဲ့အခါကျတော့ဥသိမ်းဆိုင်ဆိုးရပါတော့ဗျာဒါဆိုကြပါဘူးသူပဲဟောလောက်တာကတော့အောင်မင်းတို့ပါလို့လုံနေတာပေါ့အဲ့တော့အဲ့ဒီ
data u bau chan pyo de data li tu thauk ya data a man me cina ai ma de khu hoda cina ya de khu phit la la ba le so lo e mbc u saung mi yo da ngan so tu tu hoda lou la de di pik kha ya sai mu jan wo tabor tu lai de so pi yo tu wa tha bi chwe jor de da ba ma ai di mu jan phit la de a chain thi swin nu bwe de ma wa ma ba ge u ko gan ma ba ge u ကျွန်တော်အဲ့တဖက်တကြီးသူတို့ကဟိုလက်ကောင်းထားခတ်တဲ့ပုံစံမျိုးကြီးဖြစ်မနေဘူးလားဒါတနိုင်ငံလုံးအဖြစ်ကရက်စဲလို့နာမည်လားတက်ထားပေးမယ်လို့လက်ရှိဟိုပြောင်းဦးပြောင်းမှဆိုလို့ရှိရင်ကရင်ကိုလည်းပြီးခဲ့တဲ့ဒီကရင်နယ်မြေတွေကိုလေတက်ကနေတွားပြီးတော့ဘုံကျဲတဲ့ကိစ္စတွေအခုလက်ရှိကိုကံပြဿနာတွေဒီအတိုက်ပွဲတွေဒီကတို့လုံနေတဲ့ဒီပြည်နှင်းညံ့ရဲဆိုတာဟာဟိုလမ်းလွဲနေတယ်လို
ဒီကြီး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 ကြီ
ဟိုဒါဥပါလက်တွေဖြစ်နေတယ်ပေါ့ဗျာဒါဟိုကွန်ထရက်တစ်တွေဖြစ်နေတယ်ဒါပါလက်အဖွဲ့တွေကတော့အတူတူပဲဒါပေမဲ့ UNF ကြီးကထုတ်တဲ့ကြီးညာချက်နဲ့ NCD ကထုတ်တဲ့ကြီးညာချက်ကတခုနဲ့တခုကဒါဟိုဒါဟိုဆန့်ကျင်နေတာမျိုးတွေတွေးနေရတယ်ဆိုတော့ခါကြတော့တိုင်းလားတွေဘက်ကလည်းဒါဖျိုးပြဲဖြစ်နေတဲ့အနေအထားမျိုးပေါ့ဗျာအခုဝါတွေကသူတို့အဲ့ခံကျင်းပါခဲ့တဲ့ပွဲမှာဒါသူတို
ဒီကိုယ်တိုင်နဲ့လို့ပြောတဲ့အရာပေါ့ဗျာရခိုင်အဖွဲ့ပေါ့အေးအေးပေါ့ဒါမဖေးရဘူးဒါပလောင်အဖွဲ့ဒါပြီးကိုယ်ဒါမဖေးရဘူးဦးလောလောနဲ့စစ်ခင်းနေတဲ့နေရာမှာပါတယ်ပေါ့ဗျာသူတို့ကအဲ့ဒီမှာအဓိကကိုကောင်မဖေးရဘူးဆိုပြီးတော့လမ်းပြီးတော့ဝါကိုလမ်းပြီးတော့သူကပြောတယ်ဒါပေမဲ့ဝါရမို့သူတို့ငကိုရသူတို့ခေါင်းဆောင်တွေဒါညီနိုင်ဆွေးနွေးကြတဲ့အတိုင်းဒီဆန်းတဲ့ဘ
ดาวดาดาโอออมเมนวาดาโอบยุบยาเนี่ยขอท่าได้ดาคุณน่ะดาอีบีเอสดีอภิเษกโหมขอวุบ่ครับยะสุจินาก็เล่นๆไก่นายดาเล่นๆไก่อภิเษกอารมณ์ไม่ขอวุเว้เนี่ยตรุดาขอท่าได้ตัดมาท่าได้ไดสนับเผ่ขอเลยบ่ครับดาสนับเผ่สุดแล้วเเม่ละปมาดีเเม่ดาอาจีซงโลเปียวออกมาคุณน่ะบ่ครับดาเกียอีโลดาเกียญูโลเล่ป่าเเละคุณน่ะตุดาเอกขันนากะเล่อาจีซงบ่ยูดูลูเอเสียเอกขันเเละสรามิ้วผิดเเม่ขาจ้ะรอเราอเมียนจ้ะรอดีอาก็ ဒီတော်တော်လေးဒါဟိုပမာပြီးဒါလူမျိုးစုဆိုင်ရာနိုင်ငံရေးလှုပ်ရှားမှုအတွက်ပဲဆိုဆိုပေါ့ဗျာအဲ့ဒါအတွက်တော်တော်လေးထူးခြားတဲ့ဟိုတိုးတက်မှုပဲဆိုမလားအပြောင်းလဲလားလို့လည်းပြောရမလားလို့ဒါမြင်နေတာအတိုးတက်တဲ့ဒါလက္ခဏာတခုတို့မဟုတ်တဲ့ထူးခြားတဲ့ပြောင်းလဲမှုတခုလို့ပြောနေတယ်။ဘာကြောင့်လဲဆိုတဲ့ကကြတော့ဒီဝါအပါဝင်ပေါ့ဗျာကြံတဲ့ဒီအရင်ကဘဂဗအခွဲထွက်တာတဲ့အဖွဲ
Peace and Democracy Front ဆိုပေါ့ဒါပေမဲ့ကိုခင်ကျုံကပိတ်ပင်ခဲ့တဲ့ခါကျတော့သူတို့အဲ့ဒီဟာကိုအသာလေးနောက်ချိုထားခဲ့ရင်းနဲ့ဒီဘက်က Democracy အင်အားစုတွေနဲ့ပူးပေါင်းနေတဲ့ NDF တို့ DAP တို့နဲ့သူတို့ကမပတ်သက်ပဲနေခဲ့ရဟာနေပြီးတော့အခုအဲ့အင်အားစုတွေနဲ့ထပ်ပြီးတော့ဒါထိတ်ဆက်ပြီးတော့မှဒါလုံးတဲ့ဒီတွေ့ဆုံဆွေးနွေးပွဲကဒါကပထမဆုံးဆိုတဲ့အခါကျတော့လူမျိုးစုတွေရဲ့တကယ်သွေးသည်ညင်ညွတ်မှုနဲ့ဒါသူတို့ရဲ့ဒါအခွင့်အရေးကိုတောင်းဆိုမှုတွေတိုက်ပွဲကအချိန်ဟုန်မြင့်လာသေးမလားလို့မျှော်လင့်ကြည့်လို့ရတယ်ဒီကနကျွန်တော်ဟိုတတိထားမိရတာဝီယောလီတဘောတရားတွေအဲထဲမှာဒီ MBC ကဥဆောင်ပြီးလုပ်တဲ့ဟာနဲ့ဒီအခုဝကွေးစီညူကြီးအဖွဲ့ကလုပ်တဲ့ဒီဒီဒါသင်ပြန်လို့တော့ပြောလို့ရတယ်နှစ်ဖက်ကဒီဒီဒီနိုင်ငံအုပ်စုနှစ်စုပေါ့ဗျာအစုကြီးနှစ်စုဆိုတော့ဒါပေမဲ့အဲ့ဒီထဲမှာဟိုဘက်ကဒီ MBC ကဥဆောင်လဲလုပ်တဲ့နေရာမှာသူတို့မလိုချင်တဲ့လူတွေကိုဖြုတ်ထားခဲ့တယ်လို့ဒီတက်မှာလဲဝါကလဲဥဆောင်မီလောက်တဲ့နေရာမှာလဲသူတို့မလိုချင်တဲ့အဖွဲ့အစည်းကိုချုပ်ထားတာကိုတွေ့ခဲ့ရတယ်ဆိုတော့အားလုံးကအဲ့နှစ်ခုလုံးကကျွန်တော်အမြင်ပေါ့ဗျာကျွန်တော်အမြင်ကတွေ့လို့သားဦးသိမဖြစ်ဘူးလို့ကျွန်တော်ထင်တယ်ရဲဘော်ကြတာကျွန်တော်ကအဲ့လိုမမြင်ဘူးဗျာဘာကြောင့်လဲဆိုတော့ဝါဆိုတာကသူတို့ကဒါဒီကနေ့ဒါအတွေးခေါ်ခြေခံတဲ့နိုင်ငံရေးလမ်းကြောင်းနဲ့ပေါက်ဖွားလာတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဗျာဆိုတော့သူတို့ရဲ့ရွေးချယ်မှုဆိုတာကဟုတ်လားကျွန်တော်မြင်တော့ပေါ့ဗျာသူတို့ကဒီ KU ဘာညာတွေကဟိုတခါတော့ကဒါသူတို့ NCCD ကခေါ်တဲ့သူတို့ဘောသူတို့ဖိတ်တယ်ဒါပေမဲ့သူတို့ကမတက်ဘူးသူတို့ရဲ့ဒါဆုံးဖြတ်ချက်ကဒါဟိုပိုက်ဖြတ်ချက်ကအဲ့လိုမတက်ဘူးအခုသူတို့ကသူတို့ဖိတ်တဲ့အခါကျတော့သူဦးစီးကျင်းပါတဲ့အခါကျတော့ဒါ KU လိုဟာမျိုးကိုသူတို့ဒါသူတို့ကအရှိတရားအရာလက်ခံရမယ့်အဖွဲ့စည်းလို့သူတို့လက်ခံတဲ့သူကဖိတ်တယ်ခုနမဖိတ်တဲ့အဖွဲ့တွေမဖိတ်ဘူးပေါ့ဗျာဒါသူတို့ကကျွန်တော်ထင်တယ် rationalize ပေါ့ဗျာဒါဟိုတကယ်ကိစ္စချင်းနဲ့ဒါဒါဘယ်ဟာဘလို့ဆိုတာမျိုးကိုဖြစ်တဲ့ဖြစ်တတ်တဲ့ကိစ္စတွေကိုဒါဟိုပါတင်ပါတိုက်တဲ့အဖွဲ့အစည်းတွေကိုအသေးချာဆင်ញင်စိတ်နဲ့သူတို့ဒါရွေးချယ်ဖွဲ့စည်းတယ်အဲ့တော့ဖိတ်ကြားတယ်စူးစီးတယ်ဆိုတာမျိုးလို့ကျွန်တော်ကတော့မြင်တယ်ခုနဟိုဒီဒီ NCCD တို့ဘာလို့ကဒါလုပ်တယ်လဲဆိုတာကချင်းချင်းပြောရတယ်ဗျာတစ်ဖွဲ့တည်းမှာပေါ့ဗျာဥမာဖြင့်ကင်းယူတည်းမှာပဲဖြစ်ဖြစ်ခုနဒီအထူးပြင်တာဒီဒီပအိုးတို့ဘာလို့အဖွဲ့တွေတည်းမှာဖြစ်ဖြစ်ဟိုဘက်ဒီပဲဖဲ့စည်းုံပြီးတော့မှဖွဲ့နေတာတွေလုံးနေတာတွေကအများကြီးရှိနေတာမျိုးတွေရှိတယ်ဆိုတော့အဲ့လိုအရှုပ်ထွေးနေကြတယ်မှာ तू ကဝင်မပါခဲ့ဘူးပေါ့ဗျာဝါဆိုတာကဆိုတော့ဘာပဲဖြစ်ဖြစ်ဝါရဲ့ဟာကပို့ပြီးတော့ဒါစစ်မှန်တဲ့နိုင်ငံရေးခြေလှမ်းဆန်တယ်လို့ကျွန်တော်ကတော့မြင်တယ်ခုနပြောတဲ့ MPC နဲ့ blue blue ဖြစ်နေတဲ့ NCCD တို့ဘာတို့နဲ့ဒါသူ့ကိုအခုသူ့ရဲ့ရွေးချယ်မှုကိုဒါနိုင်ရှင်လို့မရဘူးလို့ကျွန်တော်မြင်တယ်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့နိုင်ရှင်တယ်ဆိုတဲ့သကလုံးတုံးရင်တုံးလို့ရတယ်ဘာလို့ဆိုတော့သူတို့နှစ်ခုလုံးကနှစ်ဖက်လုံးကဒါအင်အားကြီးရဲ့နိုင်ငံရေးကအင်အားကြီးရဲ့ဒီတိုင်းသားဒီတော်လှန်ရေးနဲ့ပတ်သက်ပြီးတော့အင်မတန်အရေးပါရာရောက်တဲ့ဒီဆွေးနွေးပွဲကြီးနှစ်ခုလို့ကျွန်တော်မြင်ပါတယ်ဘာပဲဖြစ်ပါကျွန်တော်အနေနဲ့ဟောသဘောထားရိုးရိုးနဲ့အားလုံးဒီအမျိုးသား
yang lain timnya ini sudah kita tahu tuan info kau melu jisah balik ni, cik itu mana? Think you're loaded for worry to get it to Johnny Target.